မင်္ဂလာညချမ်းပါရှင်2024ခုနှစ်ဧပြီလ21ရက်နေ့ရေဒီယို NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့ຫນွေဦးမောင်ပါဂျမ်ဘတ်စစ်တပ်ရဲ့လူမျိုးရေးဘာသာရေးပြိပခဖြစ်စေမဲ့နိုင်ငံရေးလှည့်ကွက်များကိုသတိထားကြော်ဖြတ်ကြဖို့ NUG တိုက်တွန်းတဲ့သတင်းကိုတင်ပြပေးပါမယ်ရခိုင်ပြည်နယ်အတွင်းဂျမ်ဘတ်စစ်တပ်ကလူမျိုးရေးဘာသာရေးပြိပခဖြစ်စေဖို့ပြုလုပ်နေတဲ့နိုင်ငံရေးလှည့်ကွက်တွေကိုလူမျိုးစုအချင်းချင်းကြားယုံကြည်မှုပြန်လည်လေးစားမှုနားလည်သိခံမှုတို့ဖြင့်သတိထားကြော်ဖြတ်ကြဖို့မျိုးသားညီညွတ်အစိုးရ NUG ကတိုက်တွန်းလိုက်ပါတယ်။ရခိုင်ပြည်နယ်ဘူးတီရောင်မြို့အခြေအနေနဲ့ပတ်သက်ပြီး NUG ကဧပြီ21ရက်နေ့မနက်ပိုင်းကထုတ်ပြန်ကြေညာရမှာခုလိုထည့်သွင်းပြောဆိုလိုက်တာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းကပြည်သူတွေငြင်းရဲစွာအတူရှင်တွဲနေထိုင်နေတာကိုဖျက်လို့ဖျက်ဆီးလုပ်နေကြတဲ့အဖြစ်အမှလုပ်ရက်တွေကိုလည်းပြင်းထန်စွာရှုံချတယ်လို့အသိပေးထားပါတယ်။ဂျမတ်ဆေအစုဟာလူမျိုးရေးပြိပခဖြစ်စေရန်ရည်ရွယ်ချက်နဲ့ရခိုင်ပြည်နယ်တွင်နေထိုင်ကြတဲ့ရိုဟင်ဂျာတွေကိုအဓမ္မစစ်သားအဖြစ်စုဆောင်းခဲ့ပြီးစစ်တပ်နံပေးကလက်နက်တွေတပ်ဆင်ပေးနေတာကြောင့်လည်း NUG ကသတိပေးပြောဆိုလိုက်တာဖြစ်ပါတယ်။ထို့အတူဂျမ်ဘတ်စစ်တပ်ကိုတော်လန်တိုက်ပွဲဝင်နေတဲ့အရခတ်တပ်တော်ကိုရိုဟင်ဂျာတွေကစန့်ကျင်ကြောင်းထိမှန်မားစေမဲ့ပြားပေးစေခိုင်းမှုတွေနဲ့အတူသူရောင်ဆန္ဒပြပွဲတွေကျင်းပစေပြီးလူမျိုးရေးပြိပခအရှိန်မြင့်တက်လာအောင်ရုံမှကောက်ကျစ်တဲ့အကြံစိုးတွေနဲ့ဆောင်ရွက်ခဲ့တာကိုတွေ့ရှိရတယ်လို့ဆိုပါတယ်။ဒါအပြင်ဂျမစစ်တပ်ကဦးဆောင်ပြီးဘူဒီရောင်မျိုးရင်းကရတားပြည်သူတွေနေထိုင်ရနေအဆောက်အုံများနိုင်ငံတကာလူသားချင်းစာနာထောက်ထားမှုအကူအညီပေးရေးဖွဲ့စည်းတွေရဲ့ရုံးခန်းနဲ့အဆောက်အုံတွေကိုမိရှို့တာဖြိုချတာစတဲ့အကြမ်းဖက်မှုတွေကိုပေါ်ပေါ်ထင်ထင်လှုံ့ဆော်နေတယ်လို့လည်းပြောပါတယ်။ဒါကြောင့်ဂျမစစ်တပ်ရဲ့လူမျိုးရေးဘာသာရေးပြိပခဖြစ်စေရန်ပြုလုပ်နေတဲ့နိုင်ငံရေးလှည့်ကွက်တွေကိုလူမျိုးစုချင်းချင်းကြားယုံကြည်မှုပြန်လည်လေးစားမှုနားလည်သိခံမှုတို့ဖြင့်သတိထားကြော်ဖြတ်ကြဖို့မြန်မာညညွေးအစိုးရကလေးနက်ထားမြစ်တာရက်ခံပန်ကြားထားပါတယ်ရှင်ကုလသမဂ္ဂ UNCDF စီရင်ခန်းစာဟာ Federal Democracy ရဲ့ကြိုးပမ်းနေတဲ့မြန်မာလူထုရဲ့အားထုတ်မှုကိုထိခိုက်စေတယ်လို့ JFM ပြောကြားတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်ကုလသမဂ္ဂငွေလုံးငွေရင်းဖွံ့ဖြိုးတိုးတက်ရေးရမငွေ UNCDF စီရင်ခန်းစာအသည်ဟာအလွန်တာဝန်မဲ့လွန်ပြီး Federal Democracy ရရှိရေးကြိုးပမ်းနေတဲ့မြန်မာလူထုရဲ့အားထုတ်မှုကိုထိခိုက်စေတယ်လို့Justice for Myanmar GFM ကထုတ်ပြန်ပြောဆိုလိုက်ပါတယ် UNCDF အစီရင်ခံစာအသစ်ကတရားမဝင်စစ်အုပ်စုကိုမြန်မာနိုင်ငံအစိုးရဖြင့်ပုံဖော်ထားပြီးစစ်အုပ်စုနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေလှုံ့ဆော်ကြဖို့တွန်းအားပေးထားတာကြောင့်ခုလိုပြောဆိုလိုက်တာဖြစ်ပါတယ်ကုလသမဂ္ဂငွေလုံးငွေရင်းဖွံ့ဖြိုးတိုးတက်ရေးရမငွေ UNCDF ဟာ2023ခုနှစ်တတိယ3လပတ်အတွက်ပြုလုပ်ခဲ့တဲ့မြန်မာနိုင်ငံတွင်းဈေးကွက်ဦးဆောင်နေသူများဆိုတဲ့စစ်တမ်းကိုခြေခံပြီးမြန်မာနိုင်ငံရဲ့စီးပွားရေးပြန်လည်ထူထောင်ရေးနဲ့digital အသွင်ပြောင်းရေးဆိုင်ရာရှုထောင့်များဆိုတဲ့အစီရင်ခံစာကိုအခုရက်ပိုင်းမှာထုတ်ပြန်ခဲ့တာပါ။ဆိုပါအစီရင်ခံစာဟာမူဝါဒ၊စည်းမျဉ်း၊ digital အခြေခံအဆောက်အုံ၊ digital စမ်းသစ်တီထွင်မှုနဲ့ကျွမ်းကျင်မှုများကိုဦးတည်ထားတယ်လို့ UNCDF ကဆိုပါတယ်။ဆိုပါအစီရင်ခံစာမှာမြန်မာစစ်ကောင်စီကိုမြန်မာနိုင်ငံအစိုးရလို့တိတိပပမဖော်ပြထားပေမဲ့အစီရင်ခံစာပါဖော်ပြချက်တွေဟာစစ်ကောင်စီကိုမြန်မာအစိုးရတပွဲချိန်ဖန်များစွာပုံဖော်ရေးသားထားတာကြောင့် UNCDF အနေနဲ့စစ်တပ်ကိုရည်ညွှန်းတာဖြစ်နိုင်တယ်လို့GFM ကကောက်ချက်ချထားပါတယ်။စီရင်ခံစာမှာ digital အသွင်ပြောင်းရေးဆိုတဲ့ internet နဲ့သတင်းအချက်အလက်များရဲ့ရေးပါပုံကိုညွှန်းဆိုထားပေမဲ့စစ်ကောင်စီရဲ့ပြည်သူလူထုပေါ် electronic စောင့်ကြည့်ခြင်း internet နဲ့စင်ဆာအကြီးအကျယ်ဖြတ်တောက်ခြင်း digital အာဏာရှင်စနစ်ကိုတည်ဆောက်ရန်ကြိုးပမ်းနေမှုများအပါအဝင်စစ်အုပ်စုရဲ့တရားမဝင်အာဏာသိမ်းကြိုးပမ်းမှုနဲ့ပြည်သူလူထုပေါ်အကြမ်းဖက်နှိပ်စက်နေမှုတွေနဲ့ဆက်ဆက်တဲ့အကြောင်းအရာတွေကိုထုတ်ဖော်ပြောဆိုထားတာမရှိသလိုလူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းဖော်ပြထားတာမရှိပါဘူး။စေအုပ်စုနဲ့စီးပွားရေးလှုံ့ဆော်မှုတွေအားလုံးရှောင်ရှားဖို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ထံအဆိုပြုလာသည့်တွေမတင်ဖို့မြို့သားညီညွတ်အစိုးရ NUG ကလက်ညှိုချက်တွေချမှတ်ထားပြီးဖြစ်ပေမဲ့ UNCDF အနေနဲ့လက်တွေ့မှာစစ်ကောင်စီအောက်ကနေ digital စီးပွားရေးမှာရင်းနှီးမြှုပ်နှံမှုများပုံမလှုံ့ဆော်မှုစေအုပ်စုနဲ့စီးပွားရေးလုပ်ငန်းတွေလှုံ့ဆော်မှုတွန်းအားပေးနေတယ်လို့တချို့လှုံ့ရှားသူများဖွဲ့ဖြစ်တဲ့ Justice for Myanmar JFM ကဝေဖန်ထားပါတယ်။စီရင်ခံစာမှာရှုပ်ထွေးသောစီးပွားရေးအခြေအနေလူသားချင်းစာနာထောက်ထားမှုဆိုင်ရာအကျတဲများနဲ့နိုင်ငံရေးနဲ့လူမျိုးရေးမငြိမ်သက်မှုများမတည်ငြိမ်မှုများစတဲ့အချက်တွေဖော်ပြထားပေမဲ့တရားမဝင်စေအုပ်စုဟာမြန်မာနိုင်ငံအကျတဲများရဲ့မူလစစ်မြစ်ဆိုတဲ့နောက်ခံအကြောင်းရင်းကိုဖော်ပြထားတာမရှိဘူးလို့လည်း JFM ကဆိုပါတယ်။ဒါအပြင် UNCDF နဲ့မြန်မာနိုင်ငံအခြေပြုကုလသမဂ္ဂအဖွဲ့အစည်းတွေအနေနဲ့မြန်မာအကျတဲရဲ့မူလစစ်မြစ်ဖြစ်တဲ့ဂျမစီအုပ်စုနဲ့၎င်းတို့ကျူးလွန်နေတဲ့ရာဇဝတ်မှုတွေကနေပြည်တယ်ကင်းလွတ်နေတာတွေကိုထုတ်ဖော်ပြောဆိုသင့်တယ်လို့လည်းထောက်ပြထားပါတယ်။ဒီအစီရင်ခံစာဟာဂျမစီအုပ်စုကိုမြန်မာဆိုရသဖွင့်ချိန်မှန်များစွာပုံဖော်ရေးသားထားပြီးစီအုပ်စုနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ဖို့တိုက်တွန်းထားတဲ့အစီရင်ခံစာဖြစ်တဲ့အကြောင်း Justice for Myanmar ကပြစ်တင်ဝေဖန်ခဲ့ပြီးနောက်
UNCDF က၎င်းတို့ website ကနေဆိုပါအစီရင်ခံစာကိုဖယ်ရှားခဲ့တယ်လို့သိရပါရဲ့ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းစစ်သွေးမှပေးပို့ထားတာဖြစ်ပါရဲ့ရှင်။